မင်္ဂလာပါရှင်။ ARI ရဲ့အတန်းလွှင့်စီစဉ်ကနေကြိုဆိုပါရစေ။ဒါချမ်းမြေ့တဲ့အချိန်လေးဖြစ်ကြပါစေဗျာ။အခုနားဆင်ကြရမှာက ARI ကပတ်စဉ်စီစဉ်တင်ဆက်နေကြစနေသတင်းစကားဝိုင်းစီစဉ်ပဲဖြစ်ပါတယ်။ကျွန်တော်ကရင်းနေပါ။ကျွန်တော်နဲ့တူကိုအောင်တီဟာနဲ့မတ်တဇင်လိုင်းကိုကြိုအောင်ပါဝင်ကြပါပါ။ဟုတ်ကဲ့မင်္ဂလာပါရှင်။မင်္ဂလာပါခင်ဗျာ။ဒီမှာကျွန်တော်တို့ရဲ့စကားဝိုင်းမှာပထမဆုံးဆွေးနွေးတင်ပြမယ်အကြောင်းအရာကရန်ကုန်ကကလေးတွေမှာကူးဆက်ပြန့်နှံ့နေတဲ့ပြင်းထန်အဆုတ်ရောင်ယောဂအကြောင်းပါပဲ။ယောဂဖြစ်ပွားနေပြီးတော့အသက်ဆုံးရှုံးရတဲ့အထိဖြစ်ခဲ့လို့ကလေးမိဘတွေကြားထဲမှာစိုးရိမ်မှုတွေမြင့်တက်နေတာမို့ဒီအကြောင်းကိုကောင်တီဟာကစူးစီးတင်ပြပါလိမ့်မယ်။ဟုတ်ကဲ့ပါ။နိုင်ငံကမတည်ငြိမ်မှုတွေဖြစ်တဲ့ကုန်စည်နှုန်းတွေကတက်စီးပွားရေးတွေမကောင်းတဲ့အခြေအနေမှာပြည်သူလူထုကိုနောက်ထပ်စိန်ခေါ်မှုဆိုရင်ပုံမှန်တခုကထပ်ဖြစ်လာနေကြတာပါအဲ့ဒါကတော့ရန်ကုန်ပါဝင်ဒေသတချို့မှာကလေးငယ်တွေကြားမှာဒါအသက်တည်ဆုံးတာအထိဖြစ်လာနေတဲ့ချောင်းဆိုးအဆုတ်ရောင်ယောဂါဖြစ်ပွားမှုပဲဖြစ်ပါတယ်တက်ရှူလမ်းကြောင်းဆိုင်ရာကမ္ဘာကပ်ယောဂါကိုဗစ် -19 ကလည်းအရှိမဖြစ်ထားခဲ့တာဆိုတော့အဲ့ဒီလိုဗိုင်းရပ်ပိုးအသစ်များဖြစ်လာမလားဆိုပြီးဆိုရင်ချက်တွေကလည်းရှိလာနေပြန်ပါတယ်ကလေးငယ်တွေကြားမှာတော်တော်ကိုကျပြန့်လာနေတာကြောင့်ပိုပီကာမူချိုချောင်းချို့ကတော့ချောင်းတွေကိုယာယီပိတ်ထားမယ်လို့ကြေညာခဲ့လို့ကလေးထုခုဆရာဝန်တို့ကလည်းကလေးငယ်တွေမှာဖြစ်နိုင်ခြေရှိတဲ့ယောဂလက္ခဏာအခြေအနေတွေကိုသတိထားစောင့်ကြည့်ဖို့ပြောဆိုရတဲ့အထိဖြစ်လာခဲ့ပါတယ်။ပြီးခဲ့တဲ့ပတ်တန်းမှာဆိုရင်ယာလီတုပ်ကွေးလက္ခဏာတွေနဲ့ဖျားနာနေတဲ့ကလေးငယ်တို့ဟာအဆုတ်သွေးခဲပြီးတော့တည်ဆုံးနေဆိုတဲ့သတင်းတွေထွက်ပေါ်လာခဲ့တယ်လို့ ARI ကစုံစမ်းကြည့်ထားရတော့ဒါရန်ကင်းကလေးစင်းရုံမှာဆိုလဲဖျားနာချောင်းဆိုးလို့ဆေးကုသနေရတဲ့ကလေးငယ်တွေဟာယာနဲ့ချီရှိလာနေပါတယ်။ဒီလိုအခြေအနေကြားမှာကလေးမိဘတွေအတွက်ပိုပြီးစိုးရိမ်စရာတွေဖြစ်လာနေကြတာလည်းဖြစ်ပါတယ်။ဆိုရင်မယ်ဆိုလဲဆိုရင်စရာကောင်းပါတယ်။ဘာလို့ဆိုရင်ဒီအဖျားယောဂါကူးဆက်ခံရပြီးရင်ကိုယ်ကလေးကတည်စီနိုင်တဲ့အထိဖြစ်လာနိုင်ခြေရှိလို့ပါ။ဒါပေမဲ့အခုရန်ကုန်မြို့ကကလေးငယ်တွေကြားမှာဖျားနာမှုတွေဖြစ်ပွားပြီးယာယီတုပ်ကွင်းနဲ့အသက်ရှူလမ်းကြောင်းယောဂါဆိုင်ရာယောဂါလက္ခဏာတွေကယောဂါအသစ်မဟုတ်ဘဲနဲ့နှစ်ဆင်ဖြစ်ပွားနေကြယာယီတုပ်ကွင်းနဲ့အသက်ရှူလမ်းကြောင်းဆိုင်ရာယောဂါတွေအပြင်းစားဖြစ်လာတယ်လို့ကလေးထုခုဆရာဝန်တချို့ကလည်းဆိုထားပြန်ပါတယ်။ပါမီကလေးထုခုဆေးရုံကထုခုဆရာဝန်ကြီးဒေါက်တာဆုံးဝန်းကပါမီဆင်းရုံကိုနှာစီးချောင်းဆိုးလို့ဆေးလာကူကြတဲ့ကလေးငယ်တွေရဲ့နှာခေါင်းတိုးဘက်ကိုယူပြီးစစ်ဆေးကြည့်ရမှာဒါပုံမှန်ဖြစ်ပွားနေကြယောဂများလာဖြစ်ပြီးတော့ယောဂအသစ်ဆက်မဟုတ်ဘူးလို့လည်းသူ့ရဲ့လူမှုကွန်ရက်ကနေရှင်းပြထားပါတယ်။ယာလီတုပ်ကွင်းနဲ့အသက်ရှူလမ်းကြောင်းဆိုင်ရာ virus RSV နောက်အတန်အိုးရောင်ပြီးချောင်းဆိုးကြတတ်တဲ့ဒါ virus နဲ့ကလေးငယ်တွေကိုဖျားနာပြီးတော့ချောင်းဆိုးတာတွေဖြစ်ပွားစေတဲ့ antino virus တွေကြောင့်အခုလိုယောဂတွေဖြစ်ပွားနေရတာလို့ကလေးတခုဆရာဝန်တွေကလည်းဆိုထားကြပါတယ်။ဒီဗိုင်းရပ်ပိုးတွေကြောင့်ဖြစ်တဲ့အေးမိတာနှာစီးဖျားနာတွေဒါနှစ်ဆင်မိုးရွာလीဆိုရင်ဖြစ်လေရှိပြီးတော့ယာစီတုပ်ကွေးတို့တော့ဒါကာကွယ်ဆေးတွေထိုးလို့ရပါမယ်။လေပြွန်ရောင်ပြီးအသက်ရှူချက်ယောဂါဖြစ်ပွားစေမယ်။ခုနပြောခဲ့တဲ့ RC virus လို antino virus တွေကတော့ဒါကာကွယ်ဆေးနဲ့မကာကွယ်နိုင်ပါဘူး။တခါဖြစ်ပြီးရင်လည်းနောက်နှစ်တွေမှာပြန်ဖြစ်နိုင်ပါသေးတယ်။နောက်ပြီးတော့ဒီယောဂါတွေကနှာခြေချောင်းဆိုးကနေကူးဆက်နိုင်တာကြောင့်ဒါကလေးငယ်တွေအခန်းတခန်းထဲမှာစုပြီးနေကြရတဲ့ဒါစာသင်ကျောင်းတွေကတော့ပို့ပြီးတော့ကူးဆက်လွယ်တာလေဒါဖျားညာချောင်းဆိုးတဲ့ကလေးငယ်တွေများလာတာကြောင့်ဒီလိုမျိုးတွေယောဂါကျေပြန့်လာတယ်လို့ဒါကျန်းမာရေးဆိုင်ရာကျွမ်းကျင်သူတွေကသုံးသပ်ကြပါတယ်။အခုလိုကလေးငယ်တွေကြားမှာဒီလိုယောဂါတွေနဲ့အသေးအပြောက်ရှိလာတာကဒါဆက်အာဏာသိမ်းပြီးနောက်ပိုင်းမှာပြည့်စည်သွားတဲ့ကျန်းမာရေးရန်ရာကြောင့်ကုသရေးပိုင်းမှာကျွမ်းကျင်တဲ့ဆရာဝန်လုံလုံလောက်လောက်မရှိတော့တာလေးနဲ့လည်းတက်ဆိုင်နေပါမှာတယ်။ကုသရေးပိုင်းမှာဆရာဝန်တွေအများပြားဟာစီရီယံလှုပ်ထားကြတယ်စစ်ကောင်စီရဲ့ဖန်စီထိမ့်သိမ်းခံထားရတာတွေကြောင့်အရင်ကနိုင်နိုင်နေနေကုသနိုင်တဲ့ဒီလိုယောဂဝေဒနာတွေကအခုလိုမျိုးကြံကြံပြန့်ပြန့်ပြန်ဖြစ်လာတာလို့ဒါစီရီယံဆရာဝန်တွေကလည်းပြောကြပါတယ်နောက်တစ်ခုကအထွေထွေရွေးကောက်ပွဲနိုင်အစိုးရတဲ့ကိုဖြုတ်ချပြီးတိုင်းပြည်အာဏာကိုမတရားလှုပ်ထားတဲ့အာဏာသိမ်းစစ်ကောင်စီရဲ့ကျန်းမာရေးအသိပညာပေးမှုအစီအစဉ်တွေအားနေတာကြောင့်လည်းဖြစ်ပါတယ်စစ်ကောင်စီအားပေါ်မီဒီယာတွေမှာလည်းဒါစစ်ကောင်ဆောင်မင်းအွန်လိုင်းကကြက်ချန်သွားနှောကြံသွားတဲ့သတင်းတွေဖျားသည့်ရဲ့သတင်းတွေပဲကြံကြံပြန့်ပြန့်ပေါ်ပြနေပါတယ်ပြည်သူလူထုကိုမညာမတာဖိနှိပ်ဖို့စစ်ကောင်စီကလည်းဒါပြည်သူလူထုအဆင်ပြေသင့်မဲ့အခြေအနေကိုတိုက်ပြီးစဉ်းစားဖို့လည်းမရပါဘူးသူတို့အာဏာတည်ပြဲရေးအတွက်အရေးကြီးတဲ့ဝါဒဖြန့်မှုတွေကိုပဲလုပ်ပါတယ်အဲဒါကြောင့်ပြည်သူလူထုကိုကျန်းမာရေးဆိုင်ရာအသိပညာဖြန့်ဝေမှုတွေကလည်းအားနည်းနေရပါအခုလိုကလေးငယ်တွေအသေးပြောက်ရှိလာနေတဲ့အခြေအနေကိုကုသရေးပိုင်းတွေကျန်းမာရေးဆိုင်ရာအသိပညာရေးပေးရမယ့်ကိစ္စတွေကိုလှင်းလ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 ုပ်ရမယ့်စာအခုအခြေအနေကစွန့်စရာမရှိပါဘူးယောဂကက်အသွင်မဟုတ်ပါဘူးပုပ်ပိကအကြောင်းတွေကတော့မှကျန်းမာရေးဌာနကညွှန်ကြားချက်မရှိဘဲနဲ့သူတို့သဘောနဲ့သူတို့ပိတ်တာဆိုပြီးတော့မှအပြစ်တင်နေပါသေးတယ်။ကလေးငယ်တွေကြောင့်မှဖြစ်ပွားနေတဲ့ဖြားနာချောင်းဆိုးပြီးအဆုတ်ယောဂါအကြောင်းနဲ့ကလေးမိဘတွေအနေနဲ့ဘလို့မျိုးကျန်းမာရေးအသည့်တွေရှိထားတယ်လဲဆိုတာကိုအထွေထွေယောဂါကုဆရာဝန်တူကိုကျွန်တော်တို့ဆက်သွယ်မေးမြန်းထားတာရှိပါတယ်။သူ့ရဲ့ပြောပြချက်ကိုကျွန်တော်တို့အတူတူနားဆင်ကြည့်ကြအောင်ပါ။
တော့ဒီလိုအဆုတ်ရောင်ပြီဆိုရင်ကလေးလေးတွေနဲ့ဒါချောင်းဆိုးတာကတော့ဒါအများဆုံးတွေ့ရတဲ့လက္ခဏာပေါ့နော်ဒီ93ရာခိုင်နှုန်းလောက်ကကလေးတွေကချောင်းဆိုးမယ်ပြီးတော့ဖျားမယ်နှာရည်ယိုမယ်အသက်ရှူရည်မြန်လာမယ်ပြီးတော့ပါးစပ်နဲ့တောင်မှပဲအသက်ရှူရတာမျိုးတွေတွေ့ရတတ်တယ်ဒီထက်ပိုပြင်းထန်လာပြီဆိုရင်တော့ကလေးလေးတွေရဲ့ဒီရင်ဘတ်အမှာပေါ့နော်နှံယိုးကြွက်သားတွေပါခြိုင်ဝင်အောင်သူတို့မှအသက်ရှူတာမျိုးတွေနောက်တရွှီရွှီမြည်တာမျိုးတွေတချို့ကလေးငယ်လေးတွေမှာညှီးတန်နေကြရတာမျိုးတွေအထိပါဖြစ်လာတတ်ပါတယ်ဒါကတော့တွေ့ရတတ်တဲ့လက္ခဏာတွေပါပြင်းထန်မှုအနေနဲ့ကတော့ကလေးတိုင်းဒါပြင်းထန်မယ်လို့တော့ပြောလို့မရဘူးတချို့ကလေးတွေကြတော့ဒီတာမန်အေးအေးမိဖျားနာတဲ့လက္ခဏာတွေနဲ့ပဲစောင့်ကြည့်ကူတာအနေနဲ့ပြီးသွားတတ်တယ်တချို့ကလေးတွေကြတော့လည်းတကယ်ပြင်းထန် severe pneumonia အဆင့်ကိုရောက်သွားတာမျိုးရှိတယ်အဲပြင်းထန်အဆင့်မှာတော့မှပဲဒီတာမန်ပြင်းထန်တာနဲ့နောက်အလွန်အမင်းပြင်းထန်တာမျိုးဆိုပြီးတော့ကလေးတွေရဲ့လက္ခဏာပေါ်မူတည်ပြီးတော့ခွဲခြားရတယ်ပေါ့နော်အဲ့တော့ဆေးကူတာမှုကိုဒီတင့်တော်တာမျိုးအချိန်နဲ့တီတီကြကြရရှိမယ်ဆိုရင်တော့ဒါကလေးရဲ့အသက်အန္တရာယ်ဒီဆိုရင်ကြတော့မရှိဘူးအဲဒါပေမဲ့လုံလောက်တဲ့စိတ်ကူးစားမှုမရရှိဘူးဆိုရင်တော့ဒီလိုမျိုးအဆုတ်ရောင်ယောဂါကလည်းနောက်ဆက်တွဲဆိုးကျိုးတွေများလာတတ်ပါတယ်အဲ့တော့မိဘအိမ်နေနဲ့ကကိုယ့်ရဲ့ကလေးကဒီကာလမှာဖျားနာတယ်ဆိုရင်သတိထားကြည့်ဖို့လိုပါတယ်ကလေးကဖျားနာတာနဲ့အတူပြာနှမ်းလာတာတက်သွားတာအလွန်မင်းမှိန်လာတာသတိလစ်သွားတာနောက်အစားမဝင်တော့ဘဲနဲ့အန်တာနောက်နှစ်လအောက်ကလေးငယ်လေးတွေမှာအသက်ရှူခဏခဏရက်ရက်သွားတာမျိုးနောက်ဖိုက်တွေဖောင်းပြီးတော့တင်းလာတယ်အဖျားကြီးတယ်ဒါမှမဟုတ်ရင်လေကိုယ်ရည်လက်တွေကအေးဆက်သွားခဲ့မယ်အဲ့ဒါမျိုးတွေဖြစ်နေမယ်ဆိုရင်တော့ဒါအရေးကြီးတဲ့လက္ခဏာတွေဖြစ်ပါတယ်ဒါမျိုးတွေတွေ့ပြီဆိုရင်ပြင်းထန်အဆုတ်ရောင်ဖြစ်နိုင်တဲ့အတွက်ကြောင့်မလို့ချက်ချင်းစိတ်ကူးသားမှုခံယူဖို့စိတ်ယုံစိတ်ကံကိုပြန်သတင်ပါတယ်ကာကွယ်ဖို့နီလန်းအနေနဲ့ကကြတော့ဒီ virus ပိုအများစုကတော့လက်ဆေးတာတို့နောက်လူထူတတ်တဲ့နေရာတွေကိုလက်တလောကာလာမှာရှောင်တာနောက် mask တက်တာကိုခံအကောင်နေတာဒါမျိုးတွေနဲ့ပဲကျွန်တော်တို့လှုပ်ဆောင်ပြီးတော့ပဲကာကွယ်ပေးရမှာဖြစ်ပါတယ်ပြီးတော့ကလေးတွေရောလူကြီးရောပေါ့နော်တုတ်ကွေးကာကွယ်ဆေးကိုလည်းကိုကလက်လှမ်းမိရင်အဆင်ပြေတော့နှစ်ဆင်ထိုးထားတင်ပါတယ်နောက်တစ်ခုကကြတော့ကလေးတွေမှာဒီအဆုတ်ရောင်ယောဂါကဘက်တီးရီးယားကြောင့်ဖြစ်တဲ့ယောဂါကိုကာကွယ်ဖို့အတွက်ဆိုရင်တော့ကလေးတွေရဲ့ကာကွယ်ဆေးထိုးအစီအစဉ်မှာဒါကပါထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့မပြတ်မကွက်ဒီဆေးသွားထိုးဖို့လည်းလိုအပ်ပါတယ်။တခြားကာကွယ်ဆေးတွေဖြစ်တဲ့ဝက်သက်ကာကွယ်ဆေးတို့ BCG ကာကွယ်ဆေးစာတွေကိုလည်းမှန်မှန်လေးထိုးထားဖို့တော့လိုအပ်ပါတယ်။ပြီးတော့နိုးစုပ်ကလေးငယ်တွေမှာဆိုရင်တော့မိခင်တို့တိုက်တာအာဟာရပြည့်ဝအောင်ဂရုစိုက်တာတွေလည်းပြုလုပ်ပေးသင့်ပါတယ်။ဟုတ်ကဲ့ပါ။ရှားဝင်ကြီးပြောပြသွားလို့ပဲမိဘရဲ့အနေနဲ့ကိုယ်ကလေးငယ်တွေဖျားနာတဲ့လက္ခဏာစတဲ့ပြီဆိုတာနဲ့ဂရုစိုက်စောင့်ကြည့်ဖို့လိုလူစုလူဝေးတွေရှောင်ချားဖို့နဲ့လက်ကိုခဏခဏဆေးပြီးတော့ကိုဗစ်ကာလာတုန်းကလိုပဲမက်ရှီပြန်တက်ကြဖို့အကြံပြုဆွေးနွေးတင်ပြလိုက်ရပါတယ်ခုနားဆင်နေကြရတာကတော့ရေအော်ရီကပတ်စဉ်စီစဉ်တင်ဆက်နေကြစနေသတင်းစကားဝိုင်းစီစဉ်ပဲဖြစ်ပါတယ်ဒီပတ်ကျွန်တော်ရဲ့စကားဝိုင်းမှာဒုတိယမြောက်တင်ပြဆွေးနွေးမယ့်အကြောင်းအရာကစစ်ကောင်စီကနိုင်ငံရေးကျင်းသားတွေကိုထောင်ပြောင်းမယ်ဆိုပြီးတော့ထောင်ပြင်ခေါ်ထုတ်စစ်ဆေးမင်းများယုံနေမှာကပဲနဲ့အစတုံးတက်ပြတ်မှုတွေပါကျူးလွန်နေတဲ့အကြောင်းပါပဲဒီကိစ္စပေါ်နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်း AAPP ကလည်းပြင်းပြင်းထန်ထန်ရှုံချထားပြီးတော့ဒီလူသတ်မှုတွေမှာပါဝင်ပတ်သက်နေသူတွေကိုဖော်ထုတ်အရေးယူနိုင်ရေးတိုက်တွန်းသွားပါတယ်ဒီအကြောင်းမတ်တဇင်လိုင်ကတင်ပြဆွေးနွေးပါလိမ့်မယ်အနာသိန်းစင်ကောက်စီကဒီတိုက်ခံမှန်သမျှကိုဖမ်းဆီးတယ်နှိပ်စက်တယ်တက်ဖြတ်တယ်ဆိုတော့ကျမတို့ဒါနေတိုင်းကြားနေရတဲ့ဇက်လန်းတွေပါပဲဒါပေမဲ့ဒါတွေကိုကျမတို့အနေနဲ့ထပ်ခါပြောနေရတဲ့အကြောင်းရင်းတွေကအမြဲရှိနေပါတယ်အခုဆိုရင်လည်းဒီစစ်ကောင်စီရဲ့ကျူးလွန်မှုတွေကပို့ပြီးတော့ဆိုးရွားလာပါတယ်အတိုက်ခံနိုင်ငံရေးသမားတွေကိုဒီစစ်ကြောရေးစခန်းတွေမှာဖမ်းဆီးနှိပ်စက်ရင်းနဲ့လက်လုံသိမ်းဆုံးတာတိုက်ပွဲတွေစီးနင်းမှုတွေမှာတက်ဖြတ်တာတွေမဟုတ်ဘဲနဲ့ထောင်ထဲကနေကိုဆွဲထုတ်ပြီးတော့ဒီလက်စာတုံးတက်ဖြတ်နေတာတွေကိုပါကျမတို့ကြားသိလာရပါတယ်ပြီးခဲ့တဲ့မေလနဲ့ဇွန်လတွေမှာဒီနိုင်ငံရေးအကျဉ်းသားအနည်းဆုံး15ဦးထက်မနည်းဒါလက်စာတုံးဖျောက်ဖျက်ခံခဲ့ရတယ်လို့သတင်းမီဒီယာတွေကဖော်ပြချက်တွေနဲ့ဖွဲ့စည်းတွေရဲ့ထုတ်ပြန်ချက်တွေမှာတွေ့ရပါတယ်ဒီထက်လည်းပုံများနိုင်တဲ့အခြေအနေမှာရှိနေပါတယ်ဇွန်လ28ရက်နေ့တုန်းကဒီပဲခူးတိုင်းပေါ့နော်ဒါယူကြိုက်စကောထောင်ကနိုင်ငံရေးကျင်းသား38ယောက်ကိုထောင်ပြောင်းရွှေ့ဖို့ဆိုပြီးတော့ဒါစစ်တပ်ကခေါ်ထုတ်သွားခဲ့ပါတယ်အဲ့နောက်မှာတော့အကျဉ်းသားတွေဟာဘဲထောင်ကိုမှမရောက်ဖဲနဲ့ဒါပျောက်ဆုံးနေပါတယ်အဲ့ဒီ38ဦးထဲမှာအပါအဝင်ဖြစ်တဲ့ကိုခန့်လင်းနိုင်တဲ့ကိုပြည်ပြိုးဟိန်းတို့ရဲ့မိသားစုတွေစီကိုတော့ဇူလိုင်လ9ရက်နေ့နဲ့10ရက်နေ့တွေမှာစစ်ကောင်စီကအကြောင်းကြားစာပေးပို့ခဲ့ပါတယ်သူတို့ကိုဒိုင်ဦးထောင်ကနေအင်းစိန်ထောင်ကိုပြောင်းရွှေ့နေတုန်းမှာကားမောက်တာကိုခွင်ကောင်းယူပြီးထွက်ပြေးလို့ပြစ်ခတ်တက်ဖြတ်လိုက်ရပါတယ်ဆိုပြီးတော့ဒါစစ်ကောင်စီကအကြောင်းပြထားပါတယ်ဒီကိစ္စနဲ့ပတ်သက်လို့ခုနဦးထက်မနဲ့တက်ဖြတ်ခံထားရပြီပြီလို့မိသားစုတွေနဲ့ဖွဲ့စည်းချို့ကဒါအတည်ပြုပြောဆိုနေကြပါတယ်ထောင်တွင်းကနေနိုင်ငံရေးကျင်းသားတွေကိုထုတ်ပြီးတော့တက်ဖြတ်နေတာကဒီကိစ္စတစ်ခုတည်းမဟုတ်ဘဲနဲ့ဆက်ခါကိုဖြစ်နေတာပါ
Mien jian dao nga, di nang ee jian na, gu seng wien so yin le, u duen dui yo lo, jolain nae ya ni ma te song noa re so bi ro da mi da zu go jang jia ge ba re. Tu ma te song ke nga ro da thang biang bo so bi ro, jian dao anna bai nui ga, kho thok doa ge re lo, da jian na re ga di piu tha re bien, gu seng wien ya yo lang khan na go ma, phu yang ni re ten a da jia de dui ya re lo da mi da zu tai wan ga ni, ti ya bian ma re. Nau bi ro le di ta thao khan du, li li nai jo go, Pikamuma, bowing get a little sitaga, so sweat tabiro. Passitare, go gonsani hine, go jo durado gule, Julina, chow ya nima, tapia kere loda, sit at a taiwanga beda, potto ye that habare. Drugule, the young mutaniama, trap yellow, pick at the pepia desure, a jaubia jagube, beat habare. Dautangani, cotto doare, Jenny Nanga genarile, Midazuna sat the pianibiro. Tidla, Shinalago, Matia Bene, Tapiaso Nide, Chinima Shibare. Editega, Sakoneogaro, Insaintago, Yaubiro, Pimitan and Nisa Canaya, Eloda, Nangajina, Taiwanga, the Hint Trapon Nibime, Tomorrow Nine, Dibuna Mudre, Chaladri, Susan Nizababe. Culo, Jintown Nidega, Jinarigo, Urime, Sweato Tapian Nida, Da Jitang, Lodolo Nidigo, Jolon, Losang Neoni, Macabene. Adilo Madian Yiban Nisa Mune, the Urime Tapia Muria Leda, Nangayazu Murigo, Piamyang Dini Chupa, Yaubare. Sitaga, Anna Dale Bigregua, Da Diauri Somoine, Diasi Snea da Longago, Piaton Duagebare, Sitata, Druye, Maga, Taudine Pite, Diadu Gire, Sitare, Jere, Di Jin Uzi Winanigo, a don Chabido, Madia Pansiari. Uri me, Madia Pieta, Chamadari, Kulumu, Jintown Rima, Nanga Ejin Arigo, Yaja Shishine, Uri met the Pieta, Nimban Nisada, and Nine Jin Sogara Riguda, Pilon Nida Chini Be Pipar. Yadasuya Latagaro da, Bibisaya, Jachini Gomdi, Iziaziada, Yamananga Jintown Rigo, we also say Gwen Yaka be met, Gobe Yoga Jamonota, Natana say Guni Krega, Dilongani Kita, Yasangeba. Another mean now, my rock. Sigan Ziada, I see about when Nanga Puezirigo, we are quim a beer or look. Genaria, town with Emma, Tendulu Tapia Kaya, Nisa Kaya only macabre in it. Jama is some shall queen at the Jena Queen, the Longa, so show Nirago. Nanga, Matina, I know it, chin in Nanga Jena Miakuni, so shall it, the A Biga, beautiful tarry, Madame Yasu, ye, the Anna Demu now by ma, Lunes on Dona Conea Jogo, Sigan Ziga, Tapia Tabido, Eritega, Tiangaze, Ada, Tony Rema, Jama is some shamu Yampina, Pine Munedi, Nimbane Sam Mune, Sijoying Yeganima, Tisonga Araba. Adilo, this Omurine, Patalo, the Madame Buzu Nide, Nanga Jena Miakuni, so shall ye a thing at Tanganet, Sato Mimia Gitara Shiba, and Nasin Giang. ကျွန်တော်တို့တွေကိုယ်တိုင်ပန်းစည်းခံထောင်ချခံနေတဲ့ထောင်ချတဲ့အချိန်ကစစ်ကြောရင်းမှာမတရားညှိနှိုင်းစက်ခံရတဲ့အတွက်ကြောင့်ထောင်ကိုအမြင်ရောက်ချင်တယ်ထောင်ကိုရောက်ပြီဆိုလို့ရှိရင်ကိုယ်ရင်ကိုယ်ရောက်ရတယ်လို့ပဲကျွန်တော်တို့ပြောကြတယ်ဟိုစစ်ကြောရင်းညှိနှိုင်းစက်တဲ့တန်လုတ်ပြီပေါ့တော်တော်ထောင်ချခြင်းလောက်ချပါပဲအဲဒီလိုမျိုးစိတ်တွေနဲ့ကျွန်တော်အရှင်နှောင်းကနိုင်ငံကြ
ော့ညှပ်ပတ်နှိပ်စက်မလဲဆိုတာမျိုးကိုစိုးရိမ်ရတယ်အလားတူပဲအဲ့လိုမျိုးစိုးရိမ်နေရတယ်ဒီလိုဖြစ်စင်နေဖြစ်လိုက်ကောင်မိသားစုတွေကလည်းစိုးရိမ်ကြတယ်ဟာဘာလို့တားလေးထောင်နေရောက်နေလို့အေးအေးဆေးဆေးဖြစ်သွားပြီလို့တွေးလို့မရတော့ဘယ်အချိန်မှခေါ်ထုတ်ပြီးတတ်မယ်ဆိုတာမျိုးကိုဟိုမသိနိုင်ဘူးเนาะအဲ့လိုမျိုးဖြစ်လာတယ်ဒါမှမဟုတ်ဒီဟိုသူတို့ကတော့ဒါစစ်အာဏာရှင်တွေရဲ့ထုံးစံပြည်သူတွေကိုကြောက်အောင်လုပ်လာတာဒါပဲဒီလိုမျိုးကိစ္စတွေဖြစ်လာရင်မင်းတို့ဒီလိုမျိုးမဖြစ်ချင်ရင်ငါတို့ကမတော်တာနဲ့ဆိုတဲ့ပုံစံမျိုးပဲအဲ့တော့ပြည်သူတွေကိုအကြောက်တရားဝင်တော့ဟိုသူတို့ကလုတ်ပြနေတဲ့ဟာတွေပဲငါတို့ကိုစန့်ကျင်ငါတို့ကဒုလုံးမှာပဲဆိုတဲ့ပုံစံမျိုးတွေလုတ်လာတာပဲဖြစ်တယ်အဲ့တော့အခုဒီပဲ2023တုန်းကဆိုပုံပြီးတော့ဟိုဆူဆူဝွားဝါးတွေဖြစ်လာရပါတော့အပြင်ထုတ်ပြီးတော့တတ်တယ်ဆိုတဲ့အခြေအနေကြီးတွေအဲ့ဖြစ်လာတယ်ကျွန်တော်တခြားဟိုကြားနေရတယ်ပေါ့နော်ဒါကကျွန်တော်ဟိုအချင်းဆောင်တွေမှာရှိတဲ့နိုင်ငံရေးအခြေအနေတွေလက်ရှိကြုံတွေ့နေရတဲ့အခြေအနေဖြစ်တယ်ပေါ့အဲ့ဥစ္စာကဒီဟိုနေပင်စုံမှာသူတို့ကြဆုံးနေပတ်ဆုံးနေတဲ့ဟာကိုသူတို့လက်မခံနိုင်ဘူးဖြစ်တာပေါ့လက်မခံနိုင်တဲ့ခါမှာအဓိကတော့ဟိုခက်ရှင်းရှင်းပြောရလို့ရှိရင်နားလည်အောင်ပြောရလို့ရှိရင်ရှုံးမဲမဲတာပေါ့ထောင်ထဲမှာရှိနေတဲ့သူတွေဆိုတာကဟိုသူတို့လက်ခုပ်ထဲရရှိလို့ဖြစ်နေတာပေါ့အဲ့သူတို့ထုတ်ချင်ရင်ထုတ်မယ်ထည့်ချင်ရင်ပြန်ထည့်ချင်ထည့်မယ်သူတို့ရိုက်ချင်ရိုက်အပြင်ကလူတွေကလည်းဘာမှဟိုလုံးပေးနိုင်တဲ့အနေထားမျိုးမရှိကြဘူးသူတို့ဘလို့မှလည်းလည်းမထူနိုင်တော့ဘူးအဲ့တော့ဟိုကလေးသားချီရဲ့ပုံစံမျိုးဒီလိုမျိုးရက်ဆက်ကျန်လို့တွေဟာတွေလောက်လာတယ်နောက်တစ်ခုကကျွန်တော်ဒီလိုအခုလိုမျိုးလုံးနေတဲ့ကိစ္စတွေကဘာနဲ့တွားပြီးတော့အနာဒရန်တူလဲဆိုတော့ဒုတိယကမ္ဘာစစ်တုန်းကကျွန်တော်တို့ဖက်ဆစ်နာစီတွေကသူတို့ဖန်ထားတဲ့ဂျူးလူမျိုးတွေကို
ພັນຖ້າໃນຍາມມາດີທອງແນມມາແລ້ວດີອຈင်းສະຄັນນີ້ມາແລ້ວມັນໄດ້ໃຫ້ເສັ້ນຫມູ່ດີເລົ່າແດ່ອະລາດູແກ່ອປິນທົ່ວປີ້ໂຫປິດຕັດແດ່ຫາດີປີ້ຂາຈະເລົ່າດີອະຄັນຕະຄັນແນ່ກູສຸເຖິດປີ້ໂຫອະໄສມືສຸປີ້ຕັດແດ່ກິສາມືດີດາມືດີກະດີໂຫດູແກ່ກະບາຊິກາລາລောက်ມາດີພັດເສັ້ນນາຊີດີຈິດລົງແດ່ດີສະນິດດີຊິອະຄຸດີລູມືຈະເລົ່າຫນັງແງ່ຈິນດາດີກູອປິນທົ່ວປີ້ຕັດແດ່ສູດາກະດີພັດເສັ້ນນາຊີດີແຍ່ລົງແດ່ດີແກ່ບໍ່ມາມາທູໂຫອະທູຄິດລະဒီလို27ရာစုမှာဒုတိယကမ္ဘာစစ်လောက်ကအခြေအနေမျိုးတွေပြန်ပြီးတော့ဟိုကျုံလာတယ်ကျွန်တော်တို့အနေနဲ့သုံးသပ်မိရထောင်ထဲမှာတက်ဖြတ်ခံရမှုတွေကပို့ပို့များပြားလာတယ်လို့ပို့လဲစိုးရလာပါတယ်ဒီလိုအခြေအနေမှာပဲစစ်ကောင်စီကတက်ဖြတ်ကအရာရှိတယောက်ကိုဒီအချင်းဦးစီးဌာနရဲ့ညွှန်ကြားရေးမှူးချုပ်ရာဒူးနေရာမှာခန့်လိုက်တယ်ဆိုပြီးတော့ဇူလိုင်23ရက်နေ့ကပဲထုတ်ပြန်လာပါတယ်ကကွေးဝင်ကြီးဌာနကဦးမျိုးဆွေကိုဒါညွှန်ချုပ်ရာဒူးပေးလိုက်တာဖြစ်ပြီးတော့ဒီထုတ်ပြန်ချက်မှာတော့စစ်ဘက်ဝင်ကြီးဌာနမှာတာဝန်ထမ်းဆောင်ခဲ့တဲ့ရာဒူးကိုဖော်ပြထားတာမျိုးမတွေ့ရပါဘူးအနာသိမ်းပြီးနောက်ပိုင်းမှာတက်ကနေအချင်းဦးစီးဌာနကိုပြောင်းရွှေ့လာတဲ့ဒီစစ်တပ်အရာရှိ20ဝန်းကျင်ရှိနေပါပြီ။အချင်းထောင်တွေထဲမှာရဲရဲဆက်ဆက်နှိပ်စက်ခံရတာတွေတပ်ဖြတ်မှုတွေနဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးကျင်းသားတွေနဲ့မိသားစုတိုင်းဝိုင်းဟာနေစဉ်ဆိုသလိုပေါ့နော်။ဒါဆိုရင်ပူပန်နေရချိန်မှာစစ်တပ်အရာရှိတယောက်ကဒီလိုအချင်းထောင်တွေကိုချုပ်ကင်ထားတဲ့ယာဒူးယူလိုက်တာဟာဒီတက်ပိုဆိုးရတဲ့အချင်းတွေရှိလာနိုင်မလားဆိုပြီးတော့ဆိုရင်စိတ်တွေကလည်းမြင့်တက်နေတယ်ဆိုတဲ့အကြောင်းကိုကျွန်မအနေနဲ့ဆွေးနွေးတင်ပြလိုပါတယ်။နာရှင်နေကြရတာကဧရာဝတီကပတ်စဉ်စီစဉ်တင်ဆက်နေကြစနေသတင်းစကားဝိုင်းအစီအစဉ်ပဲဖြစ်ပါတယ်ဒီပတ်စကားဝိုင်းမှာကျွန်တော်တင်ပြဆွေးနွေးခြင်းတဲ့အကြောင်းအရာကထိုင်းနိုင်ငံရဲ့အကြောင်းပါပဲသိကြတဲ့အတိုင်းဒီမိုကရေစီစနစ်ကိုတည်ထောင်ရေးလှုပ်ရှားမှုဟာကျွန်တော်တို့ရဲ့အိမ်ကြီးချင်းထိုင်းနိုင်ငံမှာပါဖြစ်ပွားနေတာကြောင့်ကျွန်တော်တို့မြန်မာနိုင်ငံသားတွေကလည်းမြန်မာအရေးသာမကပဲနဲ့ထိုင်းအရေးပါနှစ်ထပ်ကွန်းစိတ်ပူပန်တော့ကဖြစ်နေကြရတယ်လို့ဆူနိုင်ပါလေမီလာရွေးကောက်ပွဲမှာထိုင်းမဲဆန္ဒရှင်တွေဟာနိုင်ငံရေးမှာစစ်တပ်ကကြီးစိုးလွှမ်းမိုးနေတာကိုပြက်ပြက်သားသားပယ်ချပြီးတော့ပွင့်လင်းမြင်သာပြီးတော့မျှတတဲ့ဒီမိုကရေစီစနစ်လိုလားကြောင်းပြသခဲ့ကြပါလေအထူးသဖြင့်တော့လူငယ်ကောင်းဆောင်ဖီတာလင်ဂျာရွန်ရော့ဦးဆောင်တဲ့ Moving Forward Party ဟာမဲဆန္ဒရှင်စုစုပေါင်းရဲ့40ရာခိုင်နှုန်းထောက်ခံမှုကိုရရှိခဲ့ပါလေထိပ်တိုင်းနိုင်ငံရေးပါတီရဲ့အပြင်အထူးသဖြင့်အဝေးရောက်ဝင်ကြီးချုပ်ဟောင်းတက်ဆင်ရှင်နဝက်ရဲ့ဖွဲ့ထိုင်းပါတီကိုပါကြော်ဖြတ်ပြီးတော့အနိုင်ရရှိသွားတာမို့လို့ Moving Forward Party ဟာဖိထားကိုဝင်ကြီးချုပ်လောင်းစည်င်းသွင်းပြီးတော့အစိုးရဖွဲ့နိုင်ဖို့ကြိုးစားခဲ့ပါတယ်ဖွဲ့ထိုင်းပါတီအပါအဝင်ဒီမိုကရေစီလိုလားတဲ့ပါတီ၈ပါတီမဟာမိတ်ဖွဲ့ပြီးတော့ပါလီမန်တွင်းထောက်ခံမဲ့ရာရေးကိုလည်းစတင်စီရင်ခဲ့ကြပါတယ်ဒါပေမဲ့ပြီးခဲ့တဲ့ဇူလိုင်23ရက်နေ့ဝင်ကြီးချုပ်ယာရူအတွက်မဲခွဲဆုံးဖြတ်ရမှာတော့ဖိထာလုံလောက်တဲ့မဲရည်အတွက်မရခဲ့ပါဘူးဝင်ကြီးချုပ်ယာရူအတွက်386မဲလူရမှာထောက်ခံမဲ324မဲကန့်ကွက်မဲ182မဲဂျားနေမဲ196မဲရပါတယ်အလမဲအပတ်ထိုင်းပါလီမန်မှာထပ်မံမဲခွဲဖို့ဖိထာထပ်ပြီးတော့ကြိုးစားနိုင်ပေမဲ့အောင်မြင်မှုရဖို့ဆိုတာကတော့မလွယ်လှပါဘူးထိုင်းပါလီမန်မဲခွဲရမှာအပြန်အလှန်ညှင်းခုန်မှုကိုကြည့်ရင်ဖိထာကိုမဲမပေးချရတဲ့အကြောင်းရင်းဟာသူ့ပါတီ Moving Forward Party ကဘယင်းနဲ့တော်ဝင်မိသားစုတွေကိုဝေဖန်ပြောဆိုရင်ချက်ချင်းဖမ်းဆီးပြစ်ဒဏ်ပေးနိုင်တဲ့ရာဇဝတ်ပုံမှန်112ကိုပြင်မယ်ဆိုတဲ့မူဝါဒကြောင့်ပါပဲအောက်လွှတ်တော်တွေကလူအများကစေးကျောက်ပါတီလို့ခေါ်တဲ့စေးကျောက်ကိုတရားဝင်ရောင်းဝယ်ဖြန့်ချီခွင့်ရအောင်လုပ်ခဲ့တဲ့ဖွန့်ကြိုင်ထိုင်းပါတီကပြောတာဆိုလို့ရှိရင်တကယ်လို့ Moving Forward Party ကပုံမှန်112ကိုပြင်ဖို့အဆိုပြုထားတာကိုရုတ်သိမ်းမယ်ဆိုရင်ဖိထားကိုသူတို့ပါတီကထောက်ခံမယ်ထဲ့မယ်လို့ဆိုပါတယ်အောက်လွတ်တော်အမတ်တွေနဲ့အထက်လွတ်တော်အမတ်တွေအတော်များများကလည်းဒီပုံမှန်112ကိုမပြင်ကျင်တဲ့မဲဆန္ဒရှင်တွေကပြင်ကျင်တဲ့မဲဆန္ဒရှင်တွေထက်ပုံများတယ်ဆိုပြီးတော့ပါလီမန်ညှင်းခုန်မှုမှာပြောကြပါတယ်ဒါအပြင်ဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာတရားရုံးကိုရွေးကောက်ပွဲကော်မရှင်ကတင်ပြထားတဲ့ဖိထားသတင်းမီဒီယာတစ်ခုရဲ့ရှယ်ယာတွေကိုပိုင်းဆိုင်တယ်ဆိုတဲ့စွပ်စွဲထားတဲ့အမှုကလည်းဖိထားဝန်ကြီးချုပ်ဖြစ်ရေးမှာနောက်ထပ်အတားအဆီးကြီးဖြစ်နေပါသေးတယ်ဒါမဲ့အပတ်မှာဖွဲ့စည်းပုံခြေခံဥပဒေဆိုင်ရာတရားရုံးကစတင်ပြီးတော့ဒီအမှုကိုကြားနာနိုင်နေပါတယ်ဆိုတော့ဘာဆက်ဖြစ်မယ်ဆိုတာမရှင်းလင်းလှပါဘူး
အဲဒါပေမဲ့ဖြစ်နိုင်ခြေရှိတဲ့မြင်ကွင်းတွေကတော့အတော်များများရှိနေပါလေမဟာမိတ်ရှစ်ပါတီတွေကတက်ဆင်ရဲ့ဖွင့်ထိုင်းပါတီကလက်ထောက်ပြောရေးဆိုခွင့်ရှိသူပြောတာကတော့ဖိထားရဲ့နောက်ထပ်မဲခွဲဖို့ကြိုးစားမှုကို၃ချိန်ထိပဲထောက်ခံမယ်လို့ပြောထားတာကြောင့်တကယ်လို့မအောင်မြင်ဘူးဆိုရင်တခြားရွေးစရာလမ်းကြောင်းပြောင်းဖို့မဟာမိတ်ရှစ်ပါတီဆွေးနွေးဆုံးဖြတ်ကြရပါပါအခုကိုပဲ moving forward party ခေါင်းဆောင်တွေခေါင်းချင်းဆိုင်ပြီးတော့ရှေ့မှာဘလို့ဘယူဟာနဲ့ဆက်သွားမလဲဆိုတာကိုအကျိန်းနဲ့ဆွေးနွေးနေရပါပြီအဆိုလိုချင်တာကဖိထားဟာထိုင်းနိုင်ငံရဲ့အယောက်30မြောက်ဝန်ကြီးချုပ်မဖြစ်နိုင်တော့ဘူးဆိုတာပါပဲဆိုတော့ဘသူဝန်ကြီးချုပ်လောင်စရင်တင်သွင်းနိုင်မလဲကြည့်ကြရအောင်ပါပထမဆုံးစဉ်းစားမိတာကတော့ဘရင်တစ္ဆာကံအထက်လွှတ်တော်ရဲ့ထောက်ခံမှုနဲ့လူနည်းစုအစိုးရဖွဲ့နိုင်တာပါပဲခုနကကျွန်တော်ပြောခဲ့တဲ့ဆေးကြောက်ပါတီဆိုတဲ့ဖွင့်ကြိုင်ထိုင်းပါတီရဲ့ခေါင်းဆောင်လည်းဖြစ်ကျမကြီးဝင်ကြီးဟောင်းလည်းဖြစ်ခဲ့တဲ့အမှုထင်ကိုဝင်ကြီးချုပ်လောင်းစရင်တင်နိုင်ပါတယ်ဒါပေမဲ့အောက်လွှတ်တော်မှာ moving forward party ဦးဆောင်တဲ့မဟာမိတ်ရှစ်ပါတီကလွှမ်းမိုးထားတာကြောင့်အစိုးရအသက်ဝင်မှုအတွက်ဥပဒေတွေကိုမပြဋ္ဌာန်းပေးဘူးဆိုရင်အစိုးရကအုတ်ချုပ်မရတယ်လို့မျိုးအောက်လွှတ်တော်ဟာအစိုးရကိုအယုံကြည်မရှိအစိုးတင်သွင်းနိုင်ခွင့်ရှိတာကြောင့်လေလူနည်းစုအစိုးရဟာတည်တည်ငြိမ်ငြိမ်နဲ့ထိထိရောက်ရောက်အုတ်ချုပ်နိုင်ဖို့ဆိုတာမလွယ်လှပါဘူးအဒုတိယမြင်ကွင်းကတော့ရှစ်ပါတီမဟာမိတ်အဖွဲ့ကနေပြီးတော့ဖွဲ့ထိုင်းပါတီကအစိုးပြုတ်ထားတဲ့ဝင်ကြီးချုပ်လောင်၃ဦးတည်းကတဦးဦးကိုအစိုးပြုတ်တင်သွင်းထိုင်တာပါပဲအဲ့ဒီထဲကစီနိတ်ကအထောက်ခံနိုင်ဆုံးကတော့မစ္စတာဆရတ္ထတာဝီစံပါပဲတက်ဆင်ရဲ့တမီးကတက်ဆင်ရဲ့ဩဇာဓာတ်ရိုက်တက်ရောက်နေတယ်လို့မြင်နေတာကြောင့်နဲ့နောက်တဦးကတော့နာမကျန်းဖြစ်နေတာကြောင့်ဆရတ္ထဖြစ်ဖို့များတယ်လို့စောင့်ကြည့်လေးလာသူတွေကထင်မြင်ချက်ပေးနေကြပါတယ်ဒါပေမဲ့မေကွန်းကmoving forward party နဲ့မဟာမိတ်ဆက်ဖြစ်နေတဲ့ကိုယ်စားလှယ်လောင်းကိုဝင်ကြီးချုပ်ဖြစ်စီးနိတ်ကထောက်ခံမဲပေးမလားဆိုတာပါဖွဲ့ထိုင်းပါတီရဲ့အာဂျင်နာထဲမှာပုံမှန်132ကိုပြင်ဖို့မပါပင်မဲ့မဟာမိတ်ရှစ်ပါတီဟာဒီပုံမှန်132ပြင်မဲ့အစီအစဉ်ကိုလုံးဝလက်လွတ်လိုက်တာမဟုတ်ဘူးလို့တချို့စီနေတာတွေကငင်းခုန်နိုင်ပါတယ်အတကယ်လို့မဟာမိတ်ရှစ်ပါတီကဖွဲ့ထိုင်းကိုယ်စားလှယ်ကိုလည်းဖိထားလို့ပဲဘရင်တစ္ဆာတော်ကံအထက်လွှတ်တော်ကပယ်ချခဲ့ရင်တော့နိုင်ငံရေးအကြက်တွေကစိုက်ပါပြီ။ထိုင်းဆိုရတဲ့မဖွဲ့နိုင်လေလေထိုင်းနိုင်ငံရဲ့စီးပွားရေးအနာဂတ်ပိုဆိုးလာလေလေဖြစ်လာပါလိမ့်မယ်။အဲ့ဒါကိုအကြောင်းပြပြီးတော့ဖွဲ့ထိုင်းပါတီကရှစ်ပါတီမဟာမိတ်ကခွဲထွက်ပြီးတော့ဆေးကြောက်ပါတီဖွဲ့ချိုင်ထိုင်းပါတီနဲ့အခြားဘရင်တစ္ဆာကံပါတီငယ်တွေနဲ့ပေါင်းပြီးတော့စီးနေရဲ့ထောက်ခံမှုနဲ့အစိုးရဖွဲ့နိုင်ကောင်းတယ်လို့ယူဆနေကြသူတွေလည်းရှိလာပါတယ်ဖွဲ့ထိုင်းပါတီဟာအဲ့ဒလိုကိုပြောခဲ့တဲ့ဇကားကိုကိုပြန်မျိုးချပြီးတော့ကွန်ဆာဗေးတစ်တင်နဲ့ပြန်ပေါင်းမယ်ဆိုရင်ရှေ့ရွေးကောက်ပွဲမှာမဲဆန္ဒရှင်တွေရဲ့ပယ်ချမှုကိုခံရနိုင်တဲ့အလားအလာကလည်းရှိနေပြန်ပါတယ်ဖွဲ့ထိုင်းပါတီရဲ့အချက်ချဖြစ်တဲ့ချင်းမိုင်ခရိုင်ရဲ့မဲဆန္ဒနယ်၁၀နေရာမှာ၃နေရာပဲပြီးခဲ့တဲ့ရွေးကောက်ပွဲမှာနိုင်တာကြောင့်ဖွဲ့ထိုင်းအတွက်ထက်စင်းစားမှာဖြစ်တယ်လို့တက္ကစီမိသားစုအဆက်ဆက်ထိုင်းစစ်တပ်ကအာဏာသိမ်းတာခံရပြီးတော့အဖိနှိပ်ခံခဲ့ရတာကိုလည်းဖွဲ့ထိုင်းပါတီကအလွယ်တကူမေ့ပြစ်နိုင်မလားဆိုတာကလည်းမေးခွန်းထုတ်ဆရာပါ။အဲဘာလို့ဘလို့ရဲ့ဖြစ်နေဖြစ်နေထိုင်းနိုင်ငံကြီးမြင်ကွင်းကတော့ရှေ့မှာအလှုပ်ရမ်းများဖို့သာရှိပါတယ်။ရွေးကောက်ပွဲမှာမဲအများဆုံးနဲ့နိုင်တဲ့ moving forward party ခေါင်းဆောင်ဖိတာဝင်းကြီးချုပ်ဖြစ်မလာပဲအစိုးရကိုမဦးဆောင်နိုင်တော့ဘူးဆိုတာဟာသူတို့ကိုမဲပေးခဲ့တဲ့မဲဆန္ဒရှင်14သန်းအတွက်မခံမရနိုင်ပဲဒေါသထွက်เสียဆိုတာသိသိကြပါတယ်အသူတို့ရဲ့ဆန္ဒကိုပြစ်ပယ်တယ်ဆိုတဲ့ခံစားချက်ကလည်းသူတို့ရဲ့ရင်ထဲမှာတမြင့်မြင့်ဖြစ်နေမှာအမှန်ပါပဲဆိုတော့ဘလို့အစိုးရပဲတက်တက်ဒီလိုထိုင်းမဲဆန္ဒရှင်လူလူအများစုရဲ့ခံစားချက်နဲ့ဒေါသတွေကိုဘလို့ကင်တွယ်ပြီးတော့ဘလို့အုပ်ချုပ်သွားမလဲဆိုတာကထိုင်းနိုင်ငံသူနိုင်ငံသားတွေအပြင်ထိုင်းနိုင်ငံရေးလီလာစောင့်ကြည့်သူအားလုံးကစိတ်ဝင်တစားမင်းနေကြတဲ့မိကွန်ဖြစ်ပါကြောင်းသုံးသပ်တင်ပြရင်းနဲ့ကျွန်တော်တို့ရဲ့စနေသတင်းစကားဝိုင်းအစီအစဉ်ကိုဒီမှာနေမယ်ရန်နာခွင့်ပြုပါခင်ဗျအစီအစဉ်ကိုအဆက်ဆုံးနားဆင်ပေးကြကြလို့အထူးကျေးဇူးတင်ရှိကြပါ
ရှေ့တစ်ပတ်ဒီအချိန်မှာပဲပြန်ဆောင်ကြအောင်မယ်နော်